အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ Super Sunday ရဲ့အစောဆုံး Premier League ပွဲပေါ်လေ London Derby ပွဲမှာ Tottenham Hotspur နဲ့ Chelsea ကနေအမှန်တမ်းပြောရင် Defeat Feature ဟာ Tottenham အတွက်အရန်ကိုခက်ခဲတဲ့ Feature ဖြစ်တယ်ဒါပုံမှန်အားဖြင့် Chelsea အသင်းကိုသူတို့အနေနဲ့အိမ်ကွင်းအဝေးကွင်းနှစ်ကြော့သလုံးမှာအ ਨੇ ဆုံးတစ်ကြော့နဲ့တစ်ကြော့သေးရည်ဒါပုံမှန်၄မှတ်လောက်ထိပေးရတဲ့ Feature ဖြစ်ပေမဲ့ဒီလက်ရှိအခြေအနေရတော့ဒီရသည်မှာ Spurs အသင်းက Chelsea ရှိကနေ၄မှတ်ထိရယူနိုင်ခဲ့တဲ့အခြေအနေတွေဖြစ်လာတယ်ပထမကြော့ Thomas Tuchel လက်ထက်မှာ Spurs အသင်းက Tottenham ရဲ့ဒီနောက်ကြကူပေါ့လေနောက်ကြကူက Hurricane ရဲ့နောက်ကြကူနဲ့သူတို့တေးချခဲ့ပြီးတော့ Stamford Bridge မှာအဖို့တန်တေးချခဲ့တယ်အဲတုန်းက Thomas Tuchel ကင်နေတဲ့အချိန် Antonio Conte နဲ့နောက်ဆုံးမှာအချင်းများခဲ့တဲ့ဖြစ်ခဲ့သလိုအခု Graham Potter နဲ့ Spurs ရဲ့လက်ထောက်နီးပြားတို့ထိတိုက်ပွဲပေါ့လေဒါ Chelsea တင်းနဲ့ Potter အနေနဲ့တော့အခုတကယ့်ကိုနောက်ထပ်စိတ်ပျက်စရာပေါ့လေဒါပွဲက London Derby ဖြစ်တဲ့အတွက်ကြောင့်ထင်တာထက်ပိုပြီးတော့အနေငယ်ကြိုက်ခဲ့ပြီးတော့အပြန်အလှန်ဒါ aggressive ဖြစ်တဲ့ position တွေပြခဲ့တယ်ဒါပေမဲ့ Spurs team က Chelsea တဲ့ပို့ပြီးတော့ဒီဘယ်လိုပြောမလဲအနိုင်ရကျင်တဲ့စိတ်ပို့ရှိခဲ့သလိုအိမ်ကွင်းမှာဒါရတဲ့ chance အနည်းငယ်လေးကနေ9ရအောင်အသုံးချနိုင်တယ် Chelsea ဘက်ကကြည့်ရင်တပွဲလုံးမှာ9ရနိုင်တဲ့ half chance တွေ full chance တွေ create မှုလုံးဝမရှိခဲ့ဘူးတိုက်စစ်ကတော့ Harvard ကိုထောင်ထားပြီးတော့မှ Joao Felix က10ပြီး Raheem Sterling နဲ့ Hakansi ရဲ့တွဲပြီးတော့ကွဲလည်မှာ Lottichi ကို Enzo Fernandez နဲ့တွဲတယ်ခန်းစစ်မှာတော့ချေဝဲရဲ့Thiago Silva ရဲ့ဘီတစ်ဘက်ကကိုလီပါလီနဲ့ဟိုဘက်ခြမ်းက Riching ကိုကိုသမားခက်ပါ Rizabalaga ပေါ့လေ Tottenham ကတော့တိုက်စစ်ပိုင်းမှာ Richarlison ကစုံးနေရာမှာကစားပြီးတော့ Richarlison ရဲ့ Kane ရဲ့ Kolasinski ရဲ့အခုဒန်ယာကမရနေတဲ့ကစားမတွေကြောင့် Oliver Skip ကဒီကွင်းလေကဝိုက်ပြည့်နဲ့တွဲပြီးတော့မှ Ivan Perisic နေရာမှာ Van Dijk နဲ့ဒါ Long Leg ရဲ့ဒီ Dier ရဲ့ Romero ရဲ့ဟိုဘက်ခြမ်းကတော့ Patro Poro ရောက်လာပြီးခေကခြေကောင်းနေတဲ့ Emerson Royal ပေါ့လေပွဲက London Derby ဖြစ်လို့တယောက်နဲ့တယောက် aggressive ဖြစ်တယ်ဒါပေမဲ့တိုက်စစ်ကိုဂိုးရဖို့ချင်းချောက်တဲ့အပိုင်းမှာ Chelsea ရှိကနေထူးထူးခြားခြားဘာမှမလုပ်ပြနိုင်ဘူးဇီးရဘက်ကလည်းမထွက်ပထမပိုင်းတစ်ပိုင်းလုံးကိုကြည့်ရင်နှစ်ဖက်ကအပြန်အလှန်ရန်ဖြစ်တာကပုံများပြီးတော့ Chelsea ဘက်ကကိုရဖို့ဆိုရင်ဘယ်ဘချန်က Sterling ကဒါ Pro ထိုးပေါက်မှုအချို့ကလွဲရင်ကိုမရနိုင်သလို Spurs team ကလည်းထူးထူးခြားခြားကိုရတာမဟုတ်ဘူးဒါပေမဲ့ဒီနှစ်သင်းကြားမှာအဓိကဘာလဲဆိုတော့ Chelsea team မှာ quality player တွေအများကြီးရှိတယ်ဒါပေမဲ့လည်းသူတို့ရှိမှာကအသင်းကအများကြီးတစ်ခုခုကိုလိုအပ်နေတယ်ဗျာပုံစံကအနိုင်ရလိုခြင်းစိတ်မရှိသလိုကစားပုံကလည်းယော့တီယိုရဲတစ်ချိန်တည်းမှာပဲအခု Chelsea ကကွင်းလည်းမစည်းထားနိုင်ဘူးအရင်တော့ကထော်တန်နဲ့ကန်တဲ့ပွဲမှာသူတို့ကတစ်ဖက်သက်စည်းထားတာတစ်ဖက်သက်စည်းပြီးစိတ်ကြိုက်ကစားတယ်ပွဲစပိုင်းမှာ Chelsea ရဲ့ passing လေးတွေနဲ့ပွဲကိုထိမ့်ချုပ်ပြီး Spurs ကတံပြန်ကောင်တာကစားတယ်ပထမပိုင်းမှာဒါပေမဲ့ဒုတိယပိုင်းမှာ return လုံးဝပြတ်သွားတယ်ဆိုတော့ Graham Potter အသင်းကိုကြည့်ရတာကအနိုင်ရနိုင်မဲ့လမ်းကြောင်းပို့ဆိုတာဗျာမိနစ်60 90အထိကို Chelsea team ကရှုံ target တစ်ချိန်ထိတယ်အဲ့ဒါက Joao Felix လှမ်းကန်လိုက်လို့အဲ့ဒီလုံးကသူ့ရဲ့ဆုံးဖြတ်ချက်မှားတာကောင်တာလွတ်ထွက်သွားတဲ့အချိန်မှာတကယ်ဆိုရင်သူကဒီလမ်းကြောင်းနဲ့ပြည့်တဲ့ Sterling ကိုချပေးရင်ပို chance များမဲ့အစားသူကန်လိုက်တယ်ဒါပေမဲ့ Tottenham ဘက်ကလည်း900နိုင်တဲ့အချက်ရှိလားဆိုဘာမှသိမရှိဘူးဆိုတော့ဒီလိုမျိုးနဲ့ပဲဒါပေမဲ့ဒုတိယပိုင်းမှာကျွန်တော်ပြောလို့ပေါ့လေဒီကိုသမားခက်ပါရီဇာဇာစိတ်ပြီးပြန်ထွက်လာတဲ့အလုံးကိုဒါဇီးရက်ကကိုသမားကိုဖိဖန်ခွင့်ပေးလိုက်ရင်အဲ့လုံးကလွတ်ထွက်ချင်မှလွတ်ထွက်ဒီအိုလီဗာစကစ်အခွင့်ရေးချချင်မှရမှာဒါပေမဲ့လည်းသူကလည်းစိုးရင်တော့အဲ့လုံးကလည်းဒါအိုလီဗာစကစ်ကကန်တာလည်းခက်ပြင်းပြင်းရယ်ဒါခူလီဗာလီနဲ့ရှက်ထီတဲ့ပုံစံမျိုးပဲဒါပေမဲ့ကိုသမားခက်ပါရီဇာမတတ်နိုင်မဲ့ကိုပေးလိုက်ရတယ်ဒါပေမဲ့ Chelsea ရဲ့တိုက်စစ်ပိုင်းကိုကြည့်ရင်အရင်တုန်းကအာချိုမန်တက်ကစားတဲ့ Reece James ဘက်ကတော့ဘလို့မထွက်တော့Richie ကcross တလုံးမှမထွက်ဘူး Chewan Shi ကလည်းမထွက်ဘူးဆိုတော့ Tyson ကအသင်းကောင်းဆောင်ဖြစ်ကစားတဲ့ Thiago Silva နာသွားတော့ Fofana ကစားတဲ့အခါမှာခန်းစစ်ကသူ့ရဲ့ခန်းစစ်ကအရန်ရော့တီယော်နိုင် Spurs ကိုကြည့်ရင်ဗျာ Chea လောက်ကောင်းတာမဟုတ် Richarlison ဆိုလည်းအဲ့လောက်ပဲဟိုပြေးဒီပြေးပဲဒါပေမဲ့ Tottenham ဟာတကယ်တမ်းရတဲ့ chance ကြီးရင်အမြဲတမ်း goal ဖြစ်ပြောင်းလဲနိုင်တဲ့အရေးသွေးမြင့်တဲ့ quality striker ရှိတယ်ဒါကအဓိကဆုံးဖြတ်ချက်ပဲဥပမာ Troy Kane ဆိုရင်ဗျာနောက်ထိ deep လောက်ပြီးတော့သူ့ရဲ့ position ကစားတဲ့တစ်ဖက်က Richarlison ရောဒီတစ်ဖက်ကကလစစကီယောက Chelsea ခံစီကိုထင်တယ်လို့ဖောက်တာမဟုတ်ဘူးဒါပေမဲ့သူတို့မှာဂိုးသွင်းနိုင်တဲ့အဓိက weapon က set piece တွေကနေဂိုးရနိုင်တဲ့တောင်ကန်ဘောတို့ဘောတွေတွေကနေ Spurs ကဂိုးရဆုံးအသင်းထဲမှာပါတယ်ဆိုတော့ Oliver Skip ဂိုးကိုဒုတိယပိုင်းစပြီးပြီးချင်းမှာပေးလိုက်ရတဲ့အချိန်မှာ Chelsea မှာ response မလုပ်နိုင်ဘူး
And so Fernandez ကြီးကလည်းကျွန်တော်အများကြီးမတွေ့ရဘာကြောင့်သူက Zachary ကိုမတုံးလင်းဘူးလေလော့တချီကိုအရန်ကြိုက်တယ်လော့တချီရှိကဘောလုံးမထွက်ဘူး And so Fernandez ရဲ့လော့တချီရှိကဘောလုံးကောင်းကောင်းမထွက်တဲ့အခါတိုက်စစ်ကိုလိုက်ပါဖို့တည်းခတ်တယ်ဒီကြားထဲမှာ Winback ကချေဝဲနဲ့ Region ကလည်းအရင်လို up and down ခြေစွမ်းမပြနိုင်တဲ့အခါမှာ Chelsea တောင်းပန်နေရသေးနေတယ် So Harvard တို့ဘာလို့ကနောက်ဆင်းယူရတယ် John Felix ကပထမပိုင်းတော့ကတော့ movement အတိုးစိတ်လေးတွေနဲ့လုပ်ရကိုင်းရှိပေမဲ့သူ့မှာလည်းလမ်းကြောင်းပျောက်နေတို့တစ်ခါလေးကြာရင်ဒီတိုက်စစ်မှုတယောက်ထဲထားတာတည်းဆိုင်ဂျူရဲ့အထက်ပုံစံထားပြီးတော့နည်းနည်းလေး slightly different position မျိုးပြောင်းရမှာဆိုတော့ Tottenham ကို credit ပေးရမှာကကွန်းလေပိုင်းအားနည်းမှုတွေအများကြီးကနေပထမပိုင်းမှာဒီ white pie ကံတဲ့အလုံးတိုင်ထိသွားတာ hurricane တို့ဘာလို့ half chance လေးတွေကနေကိုးရနိုင်မဲ့ chance လေးရှိတယ်ဒါပေမဲ့ကျွန်တော်ခုနပြောလို့ဒီပွဲရဲ့ killer goal ကတော့ hurricane ရဲ့ဒါ down gun ပေါ်ကရတဲ့ goal ပေါ့လေဒါပွဲက stay in the game ရှိတဲ့အချိန်မှာပဲထုံးစံတိုင်း Chelsea ရဲ့ defending ဘက်မှာ far post မှာအဲ့ဘက်ချမ်းမှာအမြဲတမ်းဒါဘယ်လိုပြောမလဲအားနေတယ်ဒါ82မိနစ်မှာ Eric Bailly ရဲ့တာယာကဒီ down gun ပေါ်ကို Mason Mount ပေါ်ကနေဖိတိုက်သွားတဲ့အချိန်မှာ far post မှာရှိတဲ့ hurricane ပိတ်သွင်းပြီးတော့ကိုးသွားတယ် 2-0 အဲ့ချိန်မှာ Chelsea ဘက်က respond လုပ်ဖို့ Mikalo Modric တို့ Aubameyang တို့ဝင်ဖို့လုံနေရင်တန်းလန့်နဲ့ကိုကိုးပေးလိုက်ရတာဆိုတော့ပြန်ကြည့်ရင်ဘာသွားကြည့်လဲဆို Tottenham က Chelsea တက်စားရင်အနိုင်လိုချင်စိတ်ကပူရှိသေးတယ် Chelsea ကရွေချက်ပြောင်းနေတယ်ဒါအခုကစားပုံမှာကြည့်လို့ရှိရင်ကျွန်တော်တို့အခုလောလောဆယ်မှာကြည့်လိုက်ပြဒီနေ့ပွဲမှာလည်းကြည့်လိုက် Spurs အင်းက position အားဖြင့်ဒါဘယ်လိုပြောမလဲ Chelsea ကိုပေးရတာမရှိပေမဲ့ကိုးရနိုင်မဲ့ chance တွေနဲ့အနည်းငယ် danger လောက်တဲ့အပိုင်းမှာ Spurs ကတော့ပိုတာတကယ်ဆိုဒီ feature က Chelsea ကအမြဲတမ်းအသာရတဲ့ feature ဆိုတော့ခု Tottenham ကဒီ Spurs ကိုနှစ်ပေါင်းပေါင်းမြောင်များစွာမှာ10ချိန်မဲ့နိုင်ဘူးတာဒါ front lapel လက်ထက်ကဆိုရင်မှတ်မှတ်ရရ3 point lane လို့တော့မှာအဲ့လောက်ထိကိုပြောခဲ့တဲ့အထိကိုနိုင်ပွဲရတာမနစ်က Chelsea က 2K လက်ထက်မှာ2ပွဲလုံးနိုင်နေ6တနစ်လုံးကလည်း2ပွဲလုံးနိုင်နေ whole 6တနစ်လုံးကလည်းနှစ်ပွဲလုံးနိုင်တယ်ဒါ Chelsea က Spurs ကိုရှုံးတာကမှတ်မှတ်ရ Antonio Conte လက်ထက်မှာ Spurs ကိုရှုံးခဲ့တာအဲ့ဒါနောက်ဆုံးပဲဆိုတော့အဲ့လိုအချိန်မှာလိပြိုင်ပွဲမှာပေါ့လေဒီအချိန်မှာ Chelsea တို့ကဒါပုံမှန် regular နိုင်နေတဲ့အသင်းပေါ့လေဒါ Spurs ကိုကျွန်တော် respect မရှိတဲ့ပုံစံပြောရမို့သူတို့ပုံမှန်တော့အမြဲအသာစီးရတဲ့အသင်းမျိုးတော့မှလက်ရှိနီးပြားလက်ထက်မှာဆိုဘာမှမဖြစ်နိုင်တော့အခုကစားမကောင်းတွေအများကြီးရှိပါရဲ့နဲ့စပါတင်ကဒါ Chelsea ကိုနိုင်ပြီးတော့ Chelsea ကတဖြည်းဖြည်းနဲ့ထပ်ပြီးတော့ရုန်းကန်ရတယ်အခုဆိုရင်ကြည့်ဗျာဒါ Tottenham က Hurricane ဆိုရင်လေ269ဂိုး goal record အတွင်းပြီးနောက်ပိုင်းသူကိုယ်တိုင်ဂိုးပေါက်ပျောက်နေတာအခုသူဂိုးပေါက်ပြန်တွေ့တယ်ဒါပေမဲ့ Chelsea ကတော့အခုလောလောဆယ်မှာလက်ရှိချိန်ညဘာကြည့်နေလဲဆိုတော့ဒါဘယ်လိုပြောမလဲဒီ Korean Porter အချီကနေဘာမှမျှော်လင့်လို့မရတဲ့အခြေအနေမျိုးဖြစ်သွားတယ်ဒါရမတော့ပထမပိုင်းမှာ Villa import မှုတွေအများကြီးရှိတယ်ဒါချောရှက်ခတ်တဲ့ပြဿနာတွေကတစ်ချိန်လုံးဖြစ်တာတယောက်နဲ့တယောက်ကြားမှာနည်းနည်းလေးဖြစ်တာနဲ့လူတွေအကုန်လုံးပါပါတဲ့အခြေတိဖြစ်တယ်ဒါပေမဲ့ performance ရကြည်နှစ်သင်းဆုံးကဒီဘက်ကြည်လုံးဝမကောင်းဘူး London Derby ဖြစ်လို့ပြင်းထန်တဲ့ဒီစိတ်ပိုင်းဆိုင်ရာပြင်းထန်တဲ့ aggressive ဖြစ်တာကလွဲရင်ပုံမှန်ပဲဒါ Chelsea ကပူညံ့ခဲ့တယ် Chelsea အနေနဲ့လက်ရှိချင်းနေ Spurs ကလမ်းပြန်နေအောင်ကစားတာမဟုတ်ဘူးဒါပေမဲ့သူတို့ respect ပေးရမှာ credit ပေးရမှာ Manchester City ကိုလည်းသူတို့အိမ်ကွဲမှာဒီလိုပဲကစားတာသူတို့ကဘလို့ပဲခံစစ်ကစားကစားတကယ်တံပြန်တိုက်စစ်နဲ့ကိုးရဖို့ဒါအခွင့်အရေးတွေရရင်အမြဲတမ်းအသုံးချနိုင်တဲ့အစီအစဉ်အဲ့ဒါက Tottenham ပါတခြားအသင်းတွေနဲ့မတူညီတဲ့စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုပဲ Manchester City လိုအသင်းမျိုးကိုအနိုင်ကန်နိုင်တယ်သူတို့အင်ကွင်းမှာအသင်းတိုင်းကိုနိုင်အောင်ကန်နိုင်တဲ့အခြေအနေအရေးချင်းမျိုးရှိတယ်ဒါပေမဲ့ Chelsea အသင်းကအခုလိုအနိုင်ရခြင်းစိတ်ဒါ fighting spirit အပါအဝင်အားလုံးပျောက်ဆုံးနေတယ်ဆိုတော့ပြောချင်တာကဗျာလမ်းပျောက်နေတယ်တော့နေတယ်ရိတ်ခါအပြေးဝါနဲ့သူ့ကိုလွတ်ပေးလိုက်တယ်ဒါပေမဲ့ဘယ်သွားရမှမသိဘူးဖြစ်နေတယ်လမ်းကြီးတစ်ခုလုံးမှာဘယ်ဟိုဆက်သွားရမှမသိဘူး grand border အဲ့လိုဖြစ်နေတယ်ဆိုတော့လက်ရှိ Chelsea ဆိုရင်အခုကြည့်ဒါ top 4 race ဒီမိထားလိုက်လို့ရပြီ European competition လည်းမိထားလို့ရပြီဒီလက်ရှိအခြေအနေအရဆိုရင် Chelsea ကဒီထက်ပိုပြီးတော့ဆိုးတဲ့ဆိုးလာနေတယ်ဘလို့ပုံစံနဲ့ပဲလမ်းကြောင်းပေါ်ပြန်ရောက်ပြီးဘယ်ပွဲကသူတို့ကို turn it around ဖြစ်မလဲတော့မသိဘူးဒါပေမဲ့ Tottenham အတွက်တော့ဒီနေ့ပွဲနိုင်ပွဲက top 4 race မှာသူတို့တော်တော်အခြေအနေကောင်းတယ်ဘာလို့ဆိုတော့ Newcastle မကန်ရတဲ့အတွက်အခု Spurs ကဒီပွဲနိုင်တော့55မှတ်ရတယ် Manchester United နောက်4မှတ်အကွာ Newcastle ကို4မှတ်ဖျက်လိုက်တယ်ဒါပေမဲ့ Chelsea ကတော့အခုလက်ရှိအခြေအရာအဆင့်တစ်ဆင့်မှာရမှတ်သက်31မှတ်နဲ့ပဲဆက်ရှိပြီးတော့ Spurs ကChelsea ကိုဒါရှုံးပွဲဆက်ပြီးတော့နိုင်ပွဲမရတာကြာတဲ့အချိန်မှာအခုနောက်ပိုင်းမှာပထမဆုံးကြိမ်ပြန်နိုင်ခဲ့တာဖြစ်ပါတယ်ဆိုတော့ Green Border Track နောက်ထပ်ဒါအဝေးကွင်း10ပွဲမှာတပွဲပဲနိုင်သေးတယ်နောက်ထပ်စိတ်ပြည့်စရာရလနဲ့အဆုံးသတ်ခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်